ีมาชิยาเรียท่องกูยากูจะลีกเรียมัดดันติงเกเรมิวสิตมิวโบโนท่องกูยากูจะลีมาเราตีกาวนิโอตีกาวไม่มัดดันติงเกียร์เลยโบโนอาลูเอมิงลาวาเอ็นอวาร์ดาเป็นไอจูซุไลบาร์เดดีนี่จูนตองยี่ยองเนี่ยโบโนเซียมิอาเรตองจีดาเลยโบโนจูนดีนี่อารอดีตองยี่มิวมาชีเดอะลามุงอามิวสิตมิวเวโบโนมาชิยาเรียจูนตัวจีมาเปียวาร์เดดีมาชิยามิวสิตดีกาเชิงโตจาเปี่ยวซงนี่แหละမျိုးစိတ်လေးဖြစ်ပါတယ်ဒီတစ်ခေါက်ကျွန်တော်တို့ပြန်လည်ရှာဖွေတွေ့ရှိခဲ့တာကတော့လုံးဝကံကောင်းခြင်းပဲပေါ့နော်ဟုတ်ဘူးကတော့ငားလာကြည့်မယ့်နေရာလေးတနည်းတော့ကြောက်လာပြီပေါ့နော်ရာတူရာသားတွေခွင့်ပြုမှကြည့်ရတာဗျာဘာလို့လဲဆိုတော့အဲ့ဒီဟာကိုသူကဘေးမဲ့နေရာလောက်ထားတာပေါ့နော်ဒါမိန်ကလေးတော့ဝင်မခံအလူအလူတောင်ရှိရပေါ့နော်ရွာတကြီးကိုအရင်ဆုံးခွင့်တော်တောင်းမှတော့ကြည့်မှဖြစ်ပါတယ်အခုကတော့အပေါ်ကန်အောက်ကန်ရှိတဲ့အနက်မှာအပေါ်ကန်လာတာပေါ့နော်ဟုတ်တယ်ပေါ့အပေါ်ကန်ပေါ့โอเคတော်မာရှီယာတွေပဲပေါ့တခြားမျိုးစိတ်တွေရောရှိတယ်တခြားမျိုးစိတ်ဒီကန်နေမှာတော့မရှိတော့ဘူးမာရှီယာစစ်ကြဲပဲဒီကန်အဲ့တော့ဟုတ်ကြောဒီကန်ရောက်လာပြီပေါ့နော်ဒီရာကိုမှန်ကန်နဲ့ထည့်ပြီးတော့ရိုက်ပို့တော့ကျွန်တော်တို့ရွာတကြီးကိုခွင့်နှောင်းထားရပေါ့နော်ဒီလိုနတ်စင်နေပါလေနဲ့နတ်ကန်လို့ခေါ်မှာသူတို့အတွက်ကြတော့အဲ့လိုယုံကြည်ကိုယ်ပွင့်မှုရှိတယ်ပေါ့နော်အဲ့ဒါကြောင့်သူတို့ကဒီကန်နေကြတော့အားတွေကိုပေးမဖမ်းဒါကြည့်တယ်ဆိုရင်တော့မျက်စိတောက်တောက်ကြည့်နေပေါ့နော်တကယ်ရှားပါမျိုးစိတ်မှာရှားဖြစ်နိုင်တော့တယ်တော်တော်လေးလာတာအဲ့ဒါတကယ်လို့မှန်တဲ့ကန်နဲ့ထည့်ရိုက်လို့ရရင်တော့ဒီခုတော့ရတယ်ဒီခုရမှာပေါ့နော်ဟောအရွတ်အရွတ်ကြွေးရဒီငားကန်ကိုလည်းသူတို့ကထိန်းထားရပေါ့နော်ဒီမှာကြည့်လာအတန်းလာကျတော့နာမည်တော့ဥစားလေဥစားမွေးဥစားဆက်ဘယ်လောက်ရှိတော့60မွေး60ကျော်60နော်ဒီကံဟိုဟာထင်းနေပြုစုနေတယ်ဆောက်ပြီးနေတယ်ဟိုနေတော့ချောင်းဆောင်ချောင်းနေပါဘောနော်တော့အဲဒီလိုလို့ဒီအပြင်လည်းကျွန်တော်မာရှီယာရဲ့မျိုးတုံးညာနည်းနည်းပွားကားခွင့်တာကားခွင့်တာဟုတ်တယ်ဟုတ်တယ်ဒီကောင်းနေတော်တော်လေးကိုလာတယ်ကောင်းအမေးစင်းတစင်းဟိုမှာရှိအလင်းမှာရှိတယ်ပြီးတော့အာလိမ္မော်စင်းလားအဝါစင်းလားအဲ့လိုလေးမစင်းလောက်ရှိရပါတော့ပြီးတော့ပေါ်ကြောပြန်ကြတော့နိုင်ရောင်ပေါ့အနီရောင်ဖက်လေတော့လာတော့လာဗဇက်တွေပြီးတော့ဗဇက်တွေအောက်ပိုင်းမနေ့ကကျွန်တော်တို့ဒီပစ္စည်းအစုံလေးမပါလာတော့ဒီငားလေးကိုကောင်းကောင်းမရိုက်ပြလိုက်ရအောင်ပေါ့နော်ဒီနေ့ကတော့ကျွန်တော်နောက်တစ်ခေါက်ပြန်လာပြီးတော့ပြန်ရိုက်ပြမှာပေါ့ဗျာတော့ခေါက်ရအောင်ပေါ့ဒီကဒီကလိုင်းပေါက်တယ်မှာနေတာပေါ့နော်မနေ့တော့ကျွန်တော်ဒီဂိုင်ပေါက်တွေကထွက်လာတာတော့ကျွန်တော်မမြင်ရဘူး။အာဒီနေ့တစ်ချက်ပြန်လာကြည့်တာဗျာ။ဒီနေ့ကတော့ဟိုကမနေ့တော့လည်းပိုက်မပါလာလို့လေ။ဒီကဖမ်းပြမှာ။ဘာညာအားလာမရှိဘူးပေါ့နော်။ဒီကမှာဖမ်းပြလိုက်ရ။ body structure ကိုသူ့ရဲ့ color ကိုပြောပြအောင်မရှိဘူးဒီမှာရှိတယ်။တော်တော်လေးကိုမိုက်တယ်။ကျွန်တော်ဒီမှာအခုဆိုရင်တော့ဒီကောင်လေးတွေကိုဒီကန်ထဲထည့်ပြီးတော့တပ်ပုံရိုက်ဖို့ပေါ့နော်။အောက်ဆီဂျင်ပြတ်တော့မှကြောက်လို့ရလေးနဲ့စမ်းတုံးမယ်ပေါ့နော်။ဒီကောင်လေးတွေကတော့ဒီလိုငားလာဖမ်းတာတော့ဘာလို့ဆိုရင်လည်းတုံးလို့ရရပါတော့။အိမ်မှာဆိုရင်လည်းမီးပြတ်တဲ့ချိန်လည်းတုံးလို့ရရပါတော့။ဒါက easy air pack ။ဒါက18နာရီလောက်အတုံးခံတယ်ပေါ့ဗျာ။ကျွန်တော်အတန်လုံးတယ်မစိုး။အတန်လုံးတယ်နော်။တော်တော်မိုက်တယ်။အမအိမ်မှာမရှိနေပြင်းနေတော့။နော်အေးဟုတ်ပြီနော်။အဲ့လိုလေးလုံးလို့ရ။အကွာစပီးကထုတ်ထားတာဗျာ။ဒီကလိုချင်းအနာဝါဒရှော့မှာဝေအားပေးလို့ရရပါတော့။2000လုံးထောင်ပဲ။ Okay အခုဆိုရင်ကျွန်တော်ငါဖမ်းမယ်။ငါဖမ်းလို့အဲ့ဒီကိုထည့်မယ်ပေါ့နော်။အဲ့ဟာဟုတ်ဒါနဲ့တာရမရမှာ။ဟုတ်ပြီတော့ကျွန်တော်ဒါနဲ့ဟုတ်တယ်။ဒီမှာပေါ့နော်ဒီကောင်လေးတွေကသူကခေါင်းပုံစံတည်းကြည့်သူကဒါကဒီကောင်အာနှခမ်းမွေးကြီးပါအာဒီကအပြင်းတွေကတော်လေးကိုမိုက်အဲဒီမှာဗီဒီယိုလေးမှတ်တမ်းဘာညာတင်ပြီးဆိုတော့နောက်တစ်ကောင်ဖမ်းပြီးမှပဲကျွန်တော်ဟိုဒီထဲထည့်ကြည့်မယ်အရင်ဒီကောင်ကတော့ကန်ထဲမှာရှိရတဲ့နည်းနည်းတော့ကာလာတော့ညော့သွားပြီပေါ့ဗျာโอเคနောက်တစ်ကောင်ပေါ့နော်ဒီလိုဖြည်းဖြည်းကြအောင်ပါလားနှစ်ကောင်နော်တကောင်ပဲပါလားနှစ်ကောင်တကောင်ပဲပါလားနှစ်တကောင်ပဲโอเคဒါကျွန်တော်တို့နောက်တကောင်နောက်တကောင်မိုးကလည်းအရင်ရွာနေရောနော်ပတော်လေးလားသူကပါဇက်အောက်တွေပါပတော်လေးဟောမြတ်โอเคဥစ္စာတော့ငိုရရတော့ကျက်စုပ်တွေဖြစ်နေပြီပေါ့เนา
มูย้อนยาหลบยาพี่รอไอ้เนี่ยมาจะรอพี่นี่สุดแล้วตีจำไม่เอาไอ้จันโนรว่าดีการเนี่ยใกล้แย่มาชีแต่เองโอ้กุญีตามีรอจันโนรว่าเด็กบ่งยายมาบ่เนาะวิดีโอเล็ดเช่าเรายังไม่รู้มาดันเดมาบ่เนาะဒီမှာရှိရတဲ့က1994ခရီးရမှတ်တမ်းတင်ခဲ့တဲ့မျိုးစိတ်တစ်မျိုးပေါ့နော်1994မှာတော့ဒီကောင်တွေကိုအတေကောင်ပဲမှတ်တမ်းတင်ခဲ့ရတယ်ပေါ့နော်အခုချိန်မှာဆိုရင်တော့ပျောက်ဆုံးသွားတာနှစ်20နီးပါးလောက်ရှိပြီပေါ့ဗျာအဲတကယ်ပြောရရင်အဲ့တော့အတေကောင်ပဲမှတ်တမ်းတင်ခဲ့ရအဲဒါဖြစ်တဲ့အတွက်အခုချိန်မှာကျွန်တော်တို့အရှင်ကောင်ကိုအရှင်လက်လက်မှတ်တမ်းတင်ခွင့်ရလို့ကျွန်တော်တို့လွန်စွာအင်မတန်ဂုဏ်ယူဝမ်းမြောက်မိတယ်ပေါ့ဗျာเสียอะไรชื่อแกงอ๋ออะกูรู้ว่าบ่ลงยงจีจ๋าอยู่มาโอ้ชื่อลูกพี่จ้ะดองาบ่ชื่อเนาะสิยะคันตั้วနိုင်เลยเหมือนกันอ๋ออะยินว่าอีจนดีหน้ายောက်ละดอยีดอตะขาดอคันพูเดงาละกงยောက်ละดอตุอะพอกะเต็มดอเดเหมือนบ่อ๋อเหรอล่ะเออตุอะไปจ้ะมาตุโหดีลูกเปียวมิงเกลดิขอพี่ดอมานะๆๆโหนะๆโหเปียงขอละเปียงขอตุมียะตะถอยอ่ะล่ะบลูขออย่างดียีกังโหโหปัดตะตะเหล็กกะพี่ดอมาตะเหล็กนั้นคือท้องสั่นเนาะท้องสั่นชื่อเดี๋ยวนี้อะไรมาจาลุกแต่ล่ะดีจริงแล้วลุกแต่คือจ้าแล้วนักขาชื่อพี่แหละนักขาชื่อแหละคือดีหน้ายောက်ล่ะแล้วดีกันยีคั้นด้วยเลยสรว่าไอ้โหแน่ดูเปียวๆเลยเนี่ยแน่ลาพี่แล้วยีเปลี่ยนขอแล้วป่ะเนาะนักขอนักเปลี่ยนขอแล้วป่ะเนาะนักโหเนี่ยชื่อตะลุกไอ้เรื่องนี้ยีอ๋อคั้นตัวแล้วอ๋อเสลิกลุกเลยอ๋อเสลิกลุกได้อ่ะล่ะอ๋อตัวบลูขอราโกตะหนะแฟอ๋อเซเล็คถูกด้วยค่ะอ๋อโอ้ตัวป้องอ่ะดิอ่ะบ่ป้องมีอ่ะป้องอ่ะป้องมีมาเว้ยหว่าผิดอ่ะเนาะตะเช็ดแล้วจิมั้ยเนาะอ๋อถ้าตะหนะแฟเซเล็คถูกอืมดีอ่ะดิอ่ะตุดูเว้ยบ่ตะเป็ดตาตองๆหน่อยอ่ะเนาะตองๆหน่อยอ๋ออ่ะพี่เนี่ยตัวเซเล็คดิว่าเปลี่ยนลงล่ะอกุ้ยตองได้เซเล็คอ่ะตุดูเว้ยล่ะหุล่ะดีเซเล็คล่ะตะเช็ดแล้วปะจิကျွန်တော်မြည်ကြည့်မယ်နော်တစ်နှစ်ဖက်ပေါ့နော်ရိုးခေါ်တာအဲ့ဒါဒီကကျတော့ဖက်ကျန်းစလိတ်တွေလောက်အောင်ပေါ့နော်သမှုဖြစ်ဟိုကျေးဇူးပါဟုတ်မာရှီယာမာလာပြီးတော့လာကြည့်တဲ့ဟွာရွာလောက်တာပေါ့နော်စလိတ်ပါမြည်နေရတယ်ရိုးမြည်ကြည့်ရိုးစီကတစ်နှစ်ဖက်နဲ့လောက်လာတယ်အချင်းနေဘလို့ရှိခိုးတာဟုတ်နော်သမှုဖြစ်နော်ကျေးဇူးတော်ကိုင်းနော်ကိုပြန်ပေးလိုက်အတေးအတေးတတ်တတ်တာနော်အကြီးအကြီးတတ်တတ်တာဒါဟိုကအကြီးဟိုဘက်အကြီးကြီးနော်ဒီဘက်အတေးကြီးပြီးတော့မှတို့ကဒီဘက်မှာပြန်ပေါင်းတာဟုတ်လားတစ်ချက်လောက်နည်းနည်းကျွန်တော်ဟိုပြကြည့်ပါလားနမူနာလေးဩတော့ကြောက်စလစ်ခဲနေတယ်အပေါ်မှာထက်တာနော်ဩတော့ဘယ်နှစ်နာရီလောက်ပေါင်းရလဲမိနစ်30လောက်ဩဒါအကုန်လုံးလို့တာဒီကတလဆိုဝင်ငွေဘယ်လောက်ရှိတော့ဒီကမပြောတော့ဘူးတော့မပြောတော့เนาะ30 30လောက်ရလားရမှာနေတိုင်းလုံးရရနေတိုင်းလုံးတော့ရရเนาะဟုတ်တော်တော်မိုက်တာပဲအဲ့တော့ဒီရွာရဲ့အဓိကစီးပွားရေးကဒီကောင်မဲလားဩဟုတ်တယ်ဒီကဟိုရေတခွန်ရွာဟဲ့เนาะโอเคโอเคဒါကကြီးပေါ့ဟုတ်ဩတို့ကအဲ့လိုခွာလိုက်အောင်ဩတို့ရဲ့အခက်လေးတွေကိုဟိုလောက်လိုက်အယိုးလေးတွေကိုဖျားတယ်ပြီးတော့တို့ကဒီနေရာကြတော့ဒီမှာအကုန်လုံးပေါင်းတဲ့နေရာပေါ့နော်တော်တော်လေးမိုက်တယ်ဒါတော့ဒီရွာရဲ့အဓိကစီးပွားရေးပဲပေါ့နော်ကျောက်စလိတ်ခဲလေးညီနေဖြစ်ပြန်ဖြစ်ထားရပေါ့ဗျာတို့ကတော့ဟာပေါ့မလိတ်တော့အောင်၆တော့မလိတ်ပါအောင်မိကကြတော့ဒီအောက်မှာပူတာပေါ့နော်ဩဟုတ်အောင်ဒီဟာလို့ဒီပေါ့နော်โอเคဒီစုမြိုက်တင်ပါတယ်ခွေတို့ဟုတ်ပြီးတော့ဒီဟာကြတော့ပအိုးရွာလေးပေါ့နော်တို့ရဲ့ရိုးရာနေထိုင်မှုစနစ်ပေါ့နော်ဒီဟာအိမ်လေးကပြောဒီမှာမီမီဖို့อ่ะจ้ะไอ้บอมมาทางโผล่เลยวะเนาะดาไอ้บอแทมมามีโผล่ดายาซ้องยาดีဆိုยังอี้มาเนาะกุ๋ยเนาะยังไม่รู้โดนแจกกูย้ายอ๋อดาแจกกูย้ายดาเตียอ๋อโหดดิเนาะดินี้ดิบายอ๋อดาเนี่ยเลยซี้ไปวิดิเตียลีเลยซี้ผ่อนวนเลยโหลပြောเลยวะเนาะอ๋ออะหลุล่ะช้องซ้อยังบลูงงอ่ะดีอ่ะไว้ขวายอยู่มองดาเนี่ยแค้งงเลยอ๋อดีอ่ะขวาไล่ดีมาวะเนาะเนาะดีอ่ะขวาไล่อ่ะวะเนาะโอเคเปียวะ
ค้านี่รู้งูนี่ป่ะค้าล่ะค้าละฮะค้าดิเนี่ยละค้าล่ะช่องสู้ซื้อก้องเลยบ้ามาพี่มาบ้ามีบุโอเคค้าค้าเราค้าเลยค้าเรามีจริงเหรอกูค้าเลยอ่ะพออู้ซื้อซิมซิมก็ดำอยู่เวซ่านี่ก้องเลยดิดำนี่เนี่ยสมมุติกินกินค้าดิอ่าเยอะยินด้วยเยอะยินด้วยลิเกบ่าวสิเจ๋วว่ะเจ๋วเนาะสิเจ๋วทีนี้ก็ช้ามาสู้รอวะเนาะ